ပြည်တွင်းရွှေဈေးကွက်မှာရင်ကရွှေကြက်သားကိုငွေကျပ်8,500အများဆုံးတက်ခဲ့ပြီးဒီတဝက်သာတက်ချိန်ကြာမြင့်ခဲ့ပါတယ်။အခုရွှေကြက်သားကို8,100ဝန်းကျင်ခန့်ရှိနေပြီးဒီသက်တစ်ပတ်တစ်ပတ်ကျော်အထိစံချိန်တင်မြင့်တက်နေတာဖြစ်ပါတယ်။ပြီးခဲ့ပတ်မှာတက်သွားတဲ့ရွှေရဲ့ဈေးနှုန်းကတော့8,100ပေါ့။အဲကျွန်တော်တို့နိုင်ငံမှာအရင်တော့အမြင့်ဆုံးတက်ခဲ့တဲ့စံချိန်ကတော့8,500ပေါ့။အဲ8,500နေဝက်လောက်ပဲသူခန့်တာပေါ့။ပြန်8,000ရောက်ပြန်ဖြစ်သွားတယ်ပေါ့ဒီခေါက်8,000အထက်မှာပဲကျွန်တော်တို့တပတ်လောက်ရှိနေပြီပေါ့နော်ဆိုတော့ဒီတစ်ခါတက်တာရှိသမျှစံချိန်အားလုံးတားလျှောက်ကျိုးသွားတယ်လို့ပြောလို့ရတယ်လို့ဟိုအချိန်ကာလတစ်ခုလည်းသူဆက်သွားမဲ့အနေအထားလေးတွေရှိဒါထူးခြားချက်လေးတစ်ချက်ပါဒီလိုမြင့်တက်နေတာဟာနိုင်ငံကရွှေဈေးကွက်မှာထူးခြားခြားမြင့်တက်တဲ့အတွက်ပြည်တွင်းရွှေဈေးကွက်ပါရင်းနှုန်းတွေမြင့်တက်နေတယ်လို့သုံးသပ်ကြပါတယ်ဒီလိုရွှေဈေးမြင့်တက်နေပြီမဲ့ကြည့်ရင်းဈေးကွက်အတွင်းအရောင်းဝယ်ကတော့တည်ငြိမ်နေတာပါမိုးသွင်းပန်းရောက်တော့တချို့ဒီရွှေထုတ်လုံးမှုအားတော့နေသွားတယ်ပေါ့နောက်တစ်ချက်ကျွန်တော်တို့တစ်ခါပြန်ကြည့်လိုက်တဲ့ဒီចောင်းဖွင့်တဲ့ຢာတီဖြစ်တော့များတော့ဖြစ်ចောင်းဖွင့်တဲ့ຢာတီကရွှေတွေကအရောင်းဝယ်အေးကြတယ်ပေါ့ဆိုတော့ဟိုကရွှေထုတ်လုံးမှုနေလာတဲ့တရားအရောင်းဝယ်နည်းနည်းအေးလာတဲ့တော့သူဟို supply နဲ့ demand တော့ညသွားတာပေါ့နော်ဆိုပြည်သွင်းရွှေဈေးကွက်တည်ငြိမ်နေတယ်လို့ပြောလို့ရတယ်ဒါပေမဲ့ဒီရပိုင်းမှာဘာကြောင့်ရွှေဈေးတက်တာလဲဆိုတော့အတိတ်ကဒီနိုင်ငံတကာရွှေဈေးကအရန်တက်သွားတယ်ပေါ့နိုင်ငံတကာရွှေဈေးအရန်တက်သွားတယ်ဆိုတော့ပြီးခဲ့အင်ကာကနေဆက်ပြီးတော့ဟိုတမဟုတ်ချင်းပဲဒေါ်လာ60 90လောက် 1 ထရအောင်စအလောက်လောက်တက်သွားတယ်ဆိုတော့ပြည်သွင်းရွှေဈေးလည်းအဲ့ဒါနဲ့လိုက်ပြီးတက်လာတာပေါ့နိုင်ငံတကာရွှေဈေးကွက်ဟာရင်းနှီးဈေးကွက်နိုင်ငံတကာမှာရှိတဲ့ဗဟိုဘဏ်တွေရဲ့ဘဏ္ဍာရေး policy ကမ္ဘာထိပ်သီးနိုင်ငံတွေရဲ့နိုင်ငံရေးပြောင်းလဲတွေအပြင်တရုတ်တွင်လုပ်ငန်းတွေဈေးနှုန်းမြင့်တက်လာတာကြောင့်ရွှေဈေးကွက်အတွင်းဈေးနှုန်းပြောင်းလဲလာတာဖြစ်ပါတယ်ဒါအပြင် stock share ဈေးကွက်အတွင်းလည်းဈေးနှုန်းတည်ငြိမ်မှုမရှိတာကြောင့်တရုတ်ဈေးကွက်တစ်ခုဖြစ်တဲ့ရွှေနဲ့ platinum ဈေးကွက်တွေကိုကြီးနှီးမြှုပ်နှံမှုပုံမလုပ်လာကြတဲ့အတွက်ရွှေဈေးနှုန်းပုံမမြင့်တက်လာတာဖြစ်တယ်လို့ရွှေဈေးကွက်လေးလာသူတွေကသုံးသပ်ကြပါရခင်ဗျာ